နောက်ပိုင်းညနာမဟာမိတ်တုံးဖွဲ့နဲ့စကောင်စီရဲ့ငင်းချင်ရေးဖော်ဆောင်ရေးအဖွဲ့တို့ရှမ်ပိနဲ့အရှိပိုင်းမိုင်လာမှာတွေ့ဆုံဆွေးနွေးခဲ့ကြပြီးတဲ့နောက်MNDA နဲ့စကောင်စီတပ်တို့ကြားရှမ်ပိနဲ့မြောက်ပိုင်းမှာတိုက်ပွဲတွေစတိုက်စုတလို့ပြင်းထန်စွာဖြစ်ပွားနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လတရနေ့ကညနာမဟာမိတ်တုံးဖွဲ့နဲ့စကောင်စီရဲ့ငင်းချင်ရေးဖော်ဆောင်ရေ
MNDA ကိုကန့် အထူး data တစ် မူပန်ခံရန် ပြင်းထောင်ရွာ အနီးမှ ရှိတဲ့ MNDA ယာယီ တပ်စခန်းကို ထိုးစစ်ဆင် တိုက်ခိုက် လာတဲ့ အတွက် တနအီကြား တိုက်ပွဲ ဖြစ်ပွား ခဲ့တယ် လို့ ပြောပါတယ် ဇွန်လ 3 ရက်နေ့ က လည်း ကိုကန့် ခရိုင် တုံရှမ်း data မှ တိုက်ပွဲ ဖြစ်ပွား ခဲ့တယ် လို့ ရှောင်းမေရှမ်း နဲ့ 6 ချိန်ပါ data ဖက်မှာလည်း တိုက်ပွဲ ဖြစ်ပွား ခဲ့တယ် လို့ တကူကန့် ရဲ့ တတင်း ထုတ်ပြန် ချက်ထဲမှာ တွေ့ရပါတယ် အဲ့ဒီ တိုက်ပွဲ မှာ စစ်ကောင်စီ တပ်က အင်အား 100 နဲ့ လာရ တိုက်ခတ် ခဲ့တယ် လို့ ဆိုပါတယ် ဒါပြင်ဆိုလာ၄ရက်နေ့ကလည်းကိုကန့်ခရိုင်ရှီရှန်ဒေတာကြာချင်းရှူဂျေးဝအုပ်စုကျန်တစ်ရှမ်ဖက်မှာလည်းစစ်ကောင်စီဖက်ကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေတဲ့အတန်းတွေကိုကြားနေရတယ်လို့ဒကုကန့်ရဲ့တတင်းထုတ်ပြန်ချက်မှာပါရှိပါတယ်အဲ့ဒီတိုက်ပွဲအတွင်းမှာတော့ MNDA ဘက်ကတယောက်ကြာဆုံးပြီးစစ်ကောင်စီဖက်ကအကြာဆုံးစီရင်ကိုအတိအကျမတိရသေးဘူးလို့ဒကုကန့်ကဆိုပါတယ်ဒါပြင်ဆိုလာ၅ရက်နေ့ကလည်းလာရှုံမြို့ရက်ွက်၅နဲ့ရက်ွက်၁၂အတွင်းမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းနေရာတွေကို MNDA ကတပြိုင်တည်းဝင်းရောက်တိုက်ခိုက်ခဲ့တဲ့အတွက်နှစ်ဖက်အပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့တယ်လို့ဒေတာခံတွေကပြောပါတယ်